CapCut app တော့ဖုန်းထဲမှာရှိထားဖို့လိုပါလိမ့်မယ် Android ဖုန်းများအတွက်ဆိုရင်တော့ Google Play Store နဲ့ iPhone iPad များအတွက်ဆိုရင် Apple Store ကနေအခမဲ့အလွယ်တကူ download နိုင်ပါတယ်။ဒီနေ့ကနေပြီးတော့ CapCut ထဲဝင်ပါမယ်ပြီးလို့ရှိရင် new project ထဲကိုနှိပ်ပြီးဝင်လိုက်ရအောင်ပါပြီးရင်မိမိဒီမှာ stock video ဆိုတဲ့နေရာကိုနှိပ်ပေးရပါမယ်ဒီထဲမှာကျွန်တော် blank ပေါ့နော် blur background ကိုရွေးချယ်ပေးရပါမယ်ပြီးရင် add လုပ်ပြီးတော့ timeline တွေကိုပို့ပေးရမှာပဲပြီးလို့ရှိရင်အောက်က T ဆိုတဲ့ text နေရာကိုနှိပ်ပြီးတော့ကျွန်တော်စာရေးရမှာဖြစ်ပါတယ် text နေရာကိုနှိပ်မယ်ပြီးရင်ဒီမှာ text template ဆိုတဲ့နေရာကိုဆက်ပြီးတော့နှိပ်ပေးရပါမယ်အဲ့တော့ template ထဲမှာအုပ်စုအများကြီးရှိပါတယ်ဒီထဲမှာကျွန်တော် message ဆိုတဲ့အုပ်စုကိုရွေးပေးရပါမယ်အဲ့တော့ message ထဲမှာဟောဒီကျွန်တော်ပြထားတဲ့အကွက်လေးနေရာကိုရွေးပေးရင်အပြာရောင်အောက်ခံနဲ့စာတန်းလေးခုလို I miss you ပေါ်လာပါလိမ့်မယ်ပေါ်လာတဲ့စာတန်းပြန်နေရာကိုထောက်ပေးလိုက်ရင်အခုလိုအောက်မှာ keyboard ပေါ်လာပါလိမ့်မယ်အဲ့တော့အဲ့ keyboard ပေါ်လာရင် backspace ကိုနှိပ်ပြီးတော့ရင် I miss you ကိုဖျောက်လိုက်ပါမယ်ဖျောက်ပြီးတော့ရင်ကျွန်တော်တို့စာတန်းအသစ်ဖြစ်တဲ့ hello darling ဆိုတဲ့စာတန်းလေးကိုဆက်ပြီးတော့ရိုက်ပေးလိုက်ပါမယ်ပြီးရင်ဘေးကွက်လက်နေရာကိုလက်နဲ့ထောက်ပေးလိုက်ရင်ဒီ keyboard ပျောက်သွားပါလိမ့်မယ်ပြီးရင်ကျွန်တော်အောက်ကမြားနေရာနှိပ်ပြီးတော့ back ထွက်လိုက်ပါမယ် back ထွက်ပြီးပြီဆိုရင်အောက်မှာရှိတဲ့ option တွေက canvas ကိုနှိပ်ပေးလိုက်ပါမယ်ပြီးရင် color ကိုနှိပ်မယ်ပြီးရင် background color ကိုကျွန်တော်အစိမ်းရောင်ကိုရွေးပေးရမှာဖြစ်ပါတယ်ပြီးရင်တော့ background အစိမ်းပြောင်းပြီးပြီဆိုရင်အမှန်ချစ်နေရာလေးကိုနှိပ်ပေးလိုက်ပါမယ်အဲ့တော့ဒီလိုရလာပြီဆိုရင်ဒီဟာကို1080p နေရာနှိပ်ပြီး export လုပ်လိုက်ပါမယ်ပြီးရင်ဒီ file ကိုဖုန်းနဲ့သိမ်းလိုက်ပါမယ်နောက်တစ်ခါအဲ့ဒီတိုင်းမှာ new project လေးတစ်ခုထပ်နှိပ်ပေးလိုက်ပါမယ်ပြီးပြီဆိုရင် stock video ထဲဝင်ပြီးတော့ blank blur ပေါ့နော် background blur ကိုရွေးမယ်ပြီးရင် add လုပ်ပြီးတော့ timeline နဲ့ထည့်မယ်ထည့်ပြီးရင်တစ်ခါထပ်ပြီးတော့အရင်တုတ်လိုပါပဲ text ထဲဝင်မယ် text ထဲကနေ text template အဲ့ဒါပြီးရင် message အုပ်စုထဲကစောနာရွေးထားတဲ့အကွက်ကိုရွေးလိုက်ပါမယ်အဲ့ဒါလိုပဲကျွန်တော်စာတန်းတွေကိုဒီလိုပဲကျွန်တော်ရွေးမယ်ရေးမယ်ပြီးလို့ရှိရင်ကျွန်တော် background ကိုအစိမ်းအောင်ကာလာရွေးပေးရမှာဖြစ်ပါတယ်ပြီးရင် export ထုတ်ပေးရမှာဖြစ်ပါတယ်ပြီးရင်ဖုန်းနဲ့ save ထားပါဒီလိုပါပဲ chatting message စာကြောင်းအရေးအတွက်များများလိုချင် chatting message လိုချင်တဲ့လောက်အရေးအတွက်ကို new project ထဲကိုဝင်လိုက် message ရေးလိုက်ပြီးရင် green screen ထည့်လိုက်လုပ်ပြီးတော့ဖုန်းထဲမှာ save ထားပေးရပါမယ်chatting message 3ခုလောက်စုထားပြီးပြီဆိုတော့ဒီတစ်ခါ chatting လုပ်နေတဲ့ရုပ်ပုံထဲကို new project ထဲကိုဝင်ရပါမယ်ဒီထဲမှာ chatting လုပ်နေတဲ့ပုံကိုရွေးပါမယ်ဒီ link ကိုလိုချင်တော့ description မှာချပေးထားပါမယ်အဲ့တော့ add လုပ်ပြီးတော့ timeline နဲ့ကိုပို့လိုက်ပါမယ်အဲ့တော့ timeline နဲ့ကိုရောက်သွားပြီဆိုရင်စောနာကကျွန်တော်တို့ chatting စာသားလေးတွေကိုကျွန်တော်တို့ပြန်ပြီးတော့ရှာဖို့အတွက် overlay ကိုဝင်ပါမယ်ပြီး add overlay နှိပ်ပါမယ်ပြီးရင်ပထမဆုံးchatting စာကြောင်းကိုဒီမှာရွေးထည့်ပေးလိုက်ပါမယ်အဲ့တော့ရောက်သွားရင်သူ့ add လုပ်လိုက်ပါမယ်အဲ့တော့ပြီးရင်အခုလိုရုပ်ပုံပေါ်ရောက်သွားရင်သူ့ကို chroma key နှိပ်မယ်ပြီးရင် intensity ကိုနှိပ်ပြီးတော့ရင်သူ့ရဲ့ color ဖြောက်ဖို့အတွက်အမှတ်1လောက်ကိုထားရင်ဒီစာသားရဲ့ background green screen လုံးဝပျောက်သွားပါပြီအဲ့တော့အဲ့ဒီအရာလေးကိုနေရာချပြီးအမှန်ချစ်ပြီးတော့နေရာချပေးလိုက်ရပါမယ်အဲ့တော့ဒီမှာ chatting လုပ်တဲ့ပုံစံပေါ့နော်သူ့ကိုနေရာချပေးလိုက်ပါမယ်အဲ့တော့အချင်းကျယ်လက်ကိုစိတ်ကြိုက်ညှိယူလို့ရပါသေးတယ်
နောက်တစ်ခါဒုတိယ chatting စာကြောင်းလေးဖြစ်ဖို့အတွက်ကိုအဲ့လိုပါလေးနှိမ့်မယ်ပြီးရင်ဒီမှာစောနာ save ထားတဲ့ဒုတိယဗီဒီယိုဖိုင်လေးကိုပြန်ပြီးတော့ add လုပ်ပါမယ်ရုပ်ပုံပေါ်ကိုစာတန်းကဒုတိယစာတန်းရောက်သွားပြီဆိုရင်အောက်က optional chroma key နှိမ့်မယ်ပြီးရင်ထက်ချင်တဲ့ background color ကို color picker ထောက်ပြီးတော့ intensity တက်လောက်ထားမယ်ဒါဆိုရင် background color ပျောက်သွားပါပြီပြီးရင်သူ့ကိုနေရာရွှေ့ပြီးတော့အထက်အောက်ညီအောင်ပေါ့နော်ဟိုကျွန်တော် chatting message နဲ့ပုံစံတူအောင်ကျွန်တော်နေရာချထားပေးလိုက်ပါမယ်အလားတူတတိယ chatting စာကြောင်းကိုလည်းပဲစောနာကလှုပ်သွားတဲ့ပုံစံအတိုင်းပဲရွေးပြီးတော့ထည့်ပြီးတော့ရင်နေရာချထားပေးလိုက်ပါမယ်ဒီဘက်ပိုင်းမှာတော့စာရန်ပေါ်ပုံပေါ်နီးကိုဖြည်းဖြည်းပေါ်ပြီးဖြည်းဖြည်းလေးပျောက်တဲ့ပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးအဝင်ထွက်လေးကို message အဝင်ထွက်ပုံစံလေးနဲ့အသွင်တူအောင်ကျွန်တော်တို့က message ကိုခုန chatting စာကြောင်းကိုတဝက်နားလောက်မှာကျွန်တော် split နှိပ်ပြီးတော့ဖြတ်ပိုင်းပါမယ်ပြီးလို့ရှိရင်ကျွန်တော် animation ထည့်ပြီးတော့ရင် in မှာကျွန်တော်တို့ fade in ဆိုပြီးထည့်ပါမယ်အဝင်ကိုကြာချိန်5စက္ကန့်နဲ့အထွက်ကိုလည်းကြာချိန်5စက္ကန့်ချိန်ပြီးတော့ညှိထားပေးပါမယ်နောက်အပိုင်းကိုတော့out အုပ်စုတွေကနေပြီးတော့ fade out effect ကိုထည့်ပေးလိုက်ပါမယ်ဒါဆိုရင်စာတာအဝင်ထွက်လေးကတသက်ရလေးများမှာဖြစ်ပါတယ်ဒီလိုပဲဒုတိယစာကြောင်းတတိယစာကြောင်းများကိုလည်း animation တွေတဝက်စီပိုင်းပြီးတော့အဝင်ထွက်တွေကိုပြုပြင်ပေးသွားပါမယ်fade in fade out animation effect တွေကိုရွေးထည့်ပြီးပြီဆိုရင်တော့ပြီးသွားရင်အောက်ကအမှန်ချက်နေရာကိုချစ်ပြီးတော့နှိပ်ပေးရပါမယ်ဒီနောက်ဆုံးပိုင်းကတော့ဗီဒီယိုမှာရှည်ထွက်နေတဲ့ပိုထွက်နေတဲ့အပိုင်းလေးကို split နှိပ်မယ် delete နှိပ်ပြီးတော့ဖြတ်တောက်ပေးရမှာပဲဖြစ်ပါတယ်ဒါဆိုရင်မိမိရဲ့ဗီဒီယိုလေးဟာ chatting ပုံစံလေး chatting အတုပုံစံလေးဖန်တီးလို့ရရှိသွားပြီဖြစ်ပါတယ်ပြီးသွားပြီဆိုရင်တော့မိမိပြုလုပ်ထားတဲ့ဗီဒီယိုကို export ထုတ်ဖို့အတွက်1080 pixel နှိပ်ပေးလိုက်ပါဒါဆို export လုပ်နေပါပြီပြီးလို့ရှိရင် done နှိပ်လိုက်ရင်ဒီဗီဒီယိုကမိမိဖုန်းထဲမှာတင်ဆက်ထားပြီးသားဖြစ်သွားပါလိမ့်မယ် chatting message ပို့နေတဲ့ style ဖန်တီးလို့ပြီးသွားပါပြီဟုတ်ကဲ့ပါဒီဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့ပြောလင်းပါတယ်နှစ်သက်ရင် like share comment လုပ်ပြီးအားပေးခံနိုင်ပါတယ်အဲ့တော့ Kantkaw knowledge sharing channel ကိုလည်းပဲ subscribe လုပ်ရတဲ့ပုဂ္ဂိုလ်များ subscribe လုပ်ပြီးအားပေးကြပါနောက်ထွက်လာမယ့်ဗီဒီယိုမှာထပ်မံဆုံကြပါစို့အားလုံးကို bye bye ကျေးဇူးတင်ပါတယ်